မင်္ဂလာပါစပင်းလေးဦးချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှော်ပေးမယ့်ကျောင်းတော်လေးကတော့ရေဦးခွဲတဲ့အစဉ်လာဓလေ့ထုံးစံတစ်ခုအကြောင်းကိုတင်ပြပေးခြင်းပါတယ်မြန်မာလူမျိုးများအတုပတွင်ပြုလုပ်ကြသည့်အစဉ်လာဓလေ့ထုံးစံတစ်ရက်သည်ရေဦးခွဲတဲ့ဓလေ့ပင်ဖြစ်ပါတယ်တည်သူဤယုတ်ကလက်အားတုတ်တန်သို့ထုတ်သွားသည့်နေ့ပိုင်းနဲ့ရေပြည့်ပါတဲ့အိုးတလုံးကိုအင်လီကားရင်သို့မဟုတ်အင်းစက်မိတ်အောက်တွင်ရိုက်ခွဲပြေးလိုက်ကြပါတယ်။ဒီတလေဒီကအချို့နေရာအချို့ဒေသတို့တွင်ယခုထက်တိုင်ပြုလုပ်နေကြဆဲဖြစ်ရာဤစင်လာတလေထုံးစံသည်အဘဲကြောင့်ပေါ်ပေါ်လာသည်ဟုလိလာစမ်းသပ်ကြည့်လိုက်တဲ့အခါမှာဂေါတမမြတ်စွာဘုရားရှင်ပွင့်တော်မူမီကကာတီတိုင်ပါတလိနေပြည်တော်တွင်အတ္တကမင်းစိုးစံတော်မူစဉ်ဖရာအလောင်းတော်သည်ဟိမဝန္တာတော်တွင်ဇံဘိညေတမာဘက်နှင့်ပြည့်စုံတော်မူသည့်ယတိဖြစ်တော်မူသည့်အတ္တကမင်းကြီး၏ဥပရိအမည်ရှိသောမိဖုရဲ့ကောင်းကြီးသည်ယောဂါနှိပ်စက်သည့်အတွက်တည်လွန်သွားသည့်အခါမင်းကြီးသည်အလွန်စိုးရိမ်ပူဆွေးသောကရောက်နေကြသည်ဥပရိမိဖုရဲ့ကောင်းကြီး၏ရုပ်လောင်းကိုလည်းမပြည့်ရက်မခွာနိုင်ပဲဖြစ်နေသောကြောင့်အလောင်းကိုမပုတ်မတိုးစေရန်စေဝါများဖြင့်စီရင်၍ခေါင်းတလားတဲ့တွင်ထဲကသူဤအိယာညောင်ဆောင်အောင်၌ထားလေသည်မင်းကြီးသည်နေရှိသည်မြမိဖုရား၏အလောင်းကိုသာတစူးဆိုင်ဆိုင်ရှူစားရင်းမအိပ်နိုင်မစားနိုင်ငိုရှိုက်မီတန်းနေကြသည်အလောင်းတော်ယသေလေအတကမင်းကြီးတရားမဲ့ပူဆွေးတော်ကရောက်နေသည်ကိုသိမြင်သည့်အတွက်မင်းကြီးကိုတရားတန်ဝေကရရှိစေရန်ဟိမဝန္တာမဇံဘိညင်တကိုဖြင့်ကြွလာပြီးအတ္တကမင်းဤဥယင်တော်မင်္ဂလာကြောက်ဖြာထက်တွင်တရင်သုံးတော်မူသည်ဤသို့ဖြင့်အလောင်းတော်ယသိနှင့်မင်းကြီးတို့တွေ့ဆုံကြတဲ့အခါမင်းကြီးကအရှင်ယသိဥပရိမိဖုရားကြီးနဲ့တွေ့ရမယ်လို့ပြောတာမှန်ပါသလားမှန်ပြီလေကတော့မင်းမြတ်မိဖုရားကြီးဘယ်ဘွားရောက်နေတယ်ဆိုတာသိပြရစီအရှင်ယသိဒါကတော့မင်းမြတ်မိဖုရားကြီးဟာမိမိရဲ့လှပတဲ့အစင်းကိုမန်ရီဆွဲလန်းပြီးဘဝတစ်ပါးကူးပြောင်းသွားတာဖြစ်လို့ဟောရီဥယင်တော်တွင်မှာပဲနှချီးပိုးမှဖြစ်နေရှာတယ်။အရှင်ရဲ့သိရဲ့စကားကိုတကားတော့မယုံကြည်နိုင်ပါဘူး။တင်မင်းကြီးမယုံရင်နှချီးပိုးမှနဲ့ကိုယ်တိုင်တွေ့ပြီးတော့စကားပြောကြည့်မလား။ရောရှင်မာသည်အရှင်ရဲ့သိမင်းကြီးဤဆန္ဒအရလောင်းတော်ရဲ့သိကြီးသည်တကောအာနုဘောဖြင့်ဥယင်တော်ထဲတွင်ဘာသာဘာဝလျောက်ပျော်မြူးနေကြသည့်နှချီးပိုးမနှင့်နှချီးပိုးကိုမောင်းနှံဆောင်တွဲအားအတ္တကမင်းကြီးဤရှိတော်မောက်သူလာရောက်ကလူတို့ဘာသာစကားဖြင့်စကားပြောကြသည်တည်းဟုအဋ္ဌိဌံပြုတော်မူလိုက်သည်ထိုအခါပိုးဘုံနှင့်ပိုးမမောင်းနှံတို့သည်ရှင်ရသေး၏အမိန့်အတိုင်းအတ္တကမင်းကြီးဤရှိသူတရွေ့ရွေ့နှင့်ရောက်ရှိလာကြသည်ယသိကြီးသည်မင်းကြီးအားလက်ညှိုးညွန်ပြလျက်ဒရေကမင်းမြတ်ရှေ့ကပိုးဖြူဖြစ်ပြီးတော့နောက်ကကတ်လိုက်လာတဲ့ပိုးမကတော့တင်မင်းကြီးအလွန်ပင်ချစ်မြတ်နိုးလာတဲ့ဥပရိဒေဝီမိဖုရားကြီးပင်ဖြစ်တယ်ဟုမိန့်ကြလိုက်ရာမင်းကြီးသည်မရှင်ပြသည့်မျက်နှာနဲ့အရှင်ယသိကြီးမိဖုရဲ့ကောင်းကြီးဖြစ်ခဲ့ပါလျက်ယခုလိုနှီးပိုးမဘဝကိုရောက်သွားရတယ်ဆိုတာမယုံနိုင်သေးပါဘူးခင်ဗျာကောင်းပါပြီမိကြီးမယုံလျင်ပိုးမကိုခေါ်ပြီးစကားပြောစေရမယ်ဟုမိန့်တော်မူပြီးနောက်ပိုးဖို့သွားရသူနောက်မှကတ်လိုက်သည်နှီးပိုးမအားဥပရိဟုခေါ်လိုက်သည်နှီးပိုးမသည်လည်းလူတို့ဤဘာသာစကားဖြင့်ပင်အရှင်ဘုရားအဘဲကြောင့်ခေါ်တာပါလေဘုရားဟုအံ့ဩဖွယ်ရာအတန်ပြေး၍ရှောက်ထားလိုက်လေဖြင့်အလောင်းတော်ရသေးကြီးသည်အတင်ပိုးမသင်ဟာဘဝကိုခုလိုရောက်မလာခင်ဘယ်ဘဝမှာဖြစ်ခဲ့ပြီးတင့်အမိဘလို့ခေါ်ရဲဆိုတာသိကျင်ပါတယ်ဟုမေးမြန်းလိုက်ရာပိုးမကလည်းမဆိုင်မတော့ပဲအရှင်မြတ်ဟောရီမင်္ဂလာဥယင်တော်ဟာရှေးဘဝကချစ်ခင်ကျင်နာဆုံးမလာတဲ့မောင်တော်အတ္တကဘယင်နဲ့အတူလဲ့လေပျော်ပါသွားလာခဲ့တဲ့နေရာဖြစ်တယ်ခုဘဝမှာတော့အစ်စ်ဖြစ်တဲ့ငယ်ချစ်လင်ပိုးဘုံနဲ့သာဒီဥယင်တော်တွင်မှာ
လဲလဲကျစားနေရတာဖြစ်တဲ့အတွက်အဟောင်းဖြစ်တဲ့အတကမင်းကြီးထက်အသိဖြစ်တဲ့နချီဘိုးဘူကပူမူ၍ချစ်မြတ်လို့ပါလေဖေဟာဟုတ်လျှောက်လိုက်ရာနချီဘိုးမဤစကားကိုကြားလိုက်ရသည့်အတကမင်းကြီးလည်းနှလုံးမသားမရဖြစ်သွားပြီးအနားတွင်ခါးစားနေကြသည့်မင်းချင်းတို့အားနန်းတော်တွင်သို့ဝင်စီကခေါင်းတလားဖြင့်စင်ရင်ထားသည့်ဥပရိမိဘကြီးအလောင်းကောင်ဘုရားယခုချက်ချင်းဖယ်ထုတ်စွန့်ပစ်စေခဲ့သည်ထို့ပြင်အလောင်းထားရာခမ်းမဆောင်ကိုလည်းရေဝင်အိုးများဖြင့်စေးကြောတန့်စင်ကြရန်အမိန့်ထုတ်လိုက်လေသည်ထိုအခါမှစ၍လူတို့သည်တေသူ၏ရုပ်လောင်းအားအိမ်ပေါ်မှချသွားပြီးသည့်အချိန်စတိသဘောဖြင့်ရေပြည်အိုးတစ်လုံးအားပောက်ခွဲစေးကြောကြသည့်ဓလေထုံးစံတည်းရဲ့ဖြစ်ခဲ့ခြင်းသာဖြစ်ပါတော့သည်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆောင်တွေ့ကြပါမယ်